အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြသွားမယ်သင်ခန်းစာလေးရတော့ကျွန်တော်တို့တရောကိုပခုံးပေါ်မှာဘယ်လိုစတင်ပြီးတော့ကင်တွယ်ရမလဲဆိုတော့violin hole ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တရောကိုဘယ်လိုစတင်ကင်တွယ်ရမလဲဆိုတော့ကျွန်တော်တို့ပထမဆုံးအဆင့်နေနဲ့ကျွန်တော်တို့တရောကိုကင်တဲ့အခါမှာကျွန်တော်ဒီနေရာကနေဒီလိုမျိုးလေးကင်ရပါမယ်ဟုတ်ကဲ့ဒီလိုမျိုးကင်မယ်ကင်ပြီးရင်ကျွန်တော်တို့ဒီလိုပခုံးပေါ်လိုတင်ပြီးတော့ level လေးနဲ့ဒီမေးလေးနဲ့ဒီနားလေးနဲ့ဒီလိုညှက်မှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီကောင်ကိုညှက်တဲ့အခါမှာကျွန်တော်တို့အစင်းစင်ရှိပါတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့တချို့ကဒီ shoulder rest လို့ခေါ်တဲ့ဒီပခုံးတောက်တင်လေးကိုအသုံးပြုကြတယ်တချို့ကတော့မပြုဘဲနဲ့ဒီတိုင်းညှက်ကြပါတယ်ကျွန်တော်တို့အဲ့ဒီမှာကျွန်တော်အကြံပြုချင်တာတော့ဒီ shoulder rest လေးကိုသုံးစီချင်ပါတယ်ဘာလို့လဲဆိုတော့ဒီကောင်လေးကိုသုံးပြုလိုက်တဲ့အခါကျလို့ရှိရင်ကျွန်တော်တို့ပခုံးပေါ်မှာတရောကတည်တည်ငြိမ်ငြိမ်ရှိမယ်တက်တာရှိမယ်ကျွန်တော်တို့ဒီ position နဲ့တအားကောင်းသွားမယ်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့အများကြီးထောက်ကူဖြစ်ပါတယ်တရောလက်တံခေါင်းဖို့အတွက်ကျွန်တော်တို့ဒီ shoulder ကို rest လေးကြောင်းကျွန်တော်နည်းနည်းရှင်းပြချင်ပါတယ်ကျွန်တော် shoulder rest ကကျွန်တော်တို့ဈေးကွက်မှာပုံစံအမျိုးမျိုးရှိကြပါတယ်ဒါကျွန်တော်ဒီပုံစံလေးကိုရှင်းပြမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာအချိုင်လေးနဲ့ကျွန်တော်ဒီဘက်ကိုကော့ပါလိရှိဒီအချိုင်နေရာလေးကတော့ကျွန်တော်ဒီပခုံးပေါ်မှာဒီလိုတင်ဖို့ဖြစ်ပါတယ်တင်ပြီးတော့ဒီရှည်ဒီဘက်ကအကောက်လေးကကျွန်တော်ဒီမှာထောက်တာအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုဒီပေါ်ဒီလိုတင်ကြည့်လိုက်ပါပခုံးနဲ့ကျွန်တော်ကွက်တိပါတယ်အမျိုးမျိုးရှိပါတယ်ကိုယ်နဲ့အဆင်ပြေမဲ့ဟာကိုရွေးချယ်ပြီးတော့အသုံးပြုပါဒါမှမဟုတ်ကျွန်တော် beginner သမားတွေကတော့ကျွန်တော်တို့အဲ့လိုမျိုးပါလာတဲ့ဟာပေါ့နော်ကျွန်တော်ဝယ်တဲ့ခါမှာထည့်ပေးလိုက်တဲ့ဟာမျိုးကျွန်တော်တို့အသုံးပြုရတယ်တချို့ပတ်စံရှိရင်လည်းထောက်ဝယ်ကြတယ်ပေါ့နော်ကျွန်တော်အကြံပြုချင်တာတော့အဲ့လိုမျိုးပစ္စည်းကိုကျွန်တော်တို့ပစ္စည်းကြောင်းဆိုပြီးတော့မဖြစ်ဖဲနဲ့ကျွန်တော်တို့ရှိရောက်လာတဲ့ပစ္စည်းကိုကျွန်တော်တို့ကောင်းကောင်းအသုံးချတတ်ဖို့လိုပါတယ်သူ့မှာချိန်တဲ့ဟာတွေအများကြီးပါတယ်ဗျကျွန်တော်တို့တရောရဲ့အကြီးအသေးပေါ်မူတည်ပြီးတော့ဒီမှာဒီစကူလေးတွေနဲ့ကျွန်တော်တို့ဒီနှစ်ခုကိုကားထုတ်လို့ရတယ်ကျုံနိုင်လို့ရတယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီဘက်ပခုံးပေါ်တင်တဲ့ဒီဘက်အချမ်းကိုကျွန်တော်တို့ငုတ်တိုတဲ့ကောင်ကိုရွေးမယ်အဲ့မှာကျွန်တော်တို့ကတက်နိုင်တဲ့လောက်ဒီကောင်ကိုတိုချပလိုက်ကျွန်တော်တယောက်ပဲ position ကိုပြောတာနော်ဒီဘက်အကြီးဘက်ချမ်းကိုတက်နိုင်တဲ့လောက်ကျွန်တော်ဒီမှာဒီလိုလုပ်လိုက်ချောင်းလိုက်ရှည်ထွက်လာဒီလိုလေးလုပ်လိုက်လို့ရှိရင်တိုသွားတယ်အဲ့မှာကျွန်တော်တက်နိုင်တဲ့လောက်တိုချပလိုက်ဒီဘက်ပခုံးဘက်ဒီဘက်အပေါ်ဘက်ချမ်းအောက်ဘက်ချမ်းကိုကြာတော့ကျွန်တော်တို့အောက်ဘက်ချမ်းကိုကြာတော့ကိုယ်နဲ့အဆင်ပြေမဲ့ပုံစံကိုညှိပေါ့နော်မညှိတတ်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံးအနေနဲ့ဒီကောင်ကိုဒီမှာကျွန်တော်တို့ရစ်ပြီးတော့ကျွန်တော်တို့ဒီအလယ်လောက်ပေါ့နော်ဒီနည်းနည်းလေးပေါ်အလယ်လောက်ပြီးသူ့ကြအဆုံးထိမြေချနဲ့မူလီရစ်ပြန်ပေါ်မဲ့အလယ်လောက်လေးထားပြီးတော့ကျွန်တော်အတိုင်းလေးထားပြီးရစ်မယ်ရစ်ပြီးကျွန်တော်ဒီအနေထားလေးဖြစ်သွားဒီအနေထားဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တရောမှာကျွန်တော်ညှက်မယ်ပေါ့နော်ဒါကျွန်တော်တရောကိုညှက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတရောကဒီမှာဒီဘက်အပေါ်ဘက်ချမ်းပါတော့အပေါ်ဘက်ချမ်းကိုကျွန်တော်ခုနပြောတဲ့အတူလောက်ထားတဲ့ဒီဘက်ပခုံးဒီအပေါ်ဘက်ချမ်းနဲ့ကျွန်တော်အလဲတက်တဲ့လောက်မှာဒီမှာ white လေးရှိဒီ white လေးရဲ့ဒီအလဲတက်ကိုကျွန်တော်ဒီလိုမျိုးလေးချိန်လိုက်ချိန်ပြီးဟုတ်ပြီအလဲတက်တဲ့လောက်မှန်ချိန်လိုက်ပြီချိန်ပြီးဒီဘက်အောက်ဘက်ချမ်းကြတော့ကျွန်တော်ဒီမှာဒီလိုချိန်မယ်ဒီရော့တဲ့ဘက်ဒီအောက်ဘက်ကနေစချိန်မယ်ချိန်ပြီးတော့ဒီလိုလေးဆွဲတင်လိုက်သူ့ကြတော့ကျွန်တော်အလဲတက်တယ်မထားတော့ဒီစန်တာရဲ့ကျွန်တော်ဒီအောက်ဘက်ချမ်းလေးနည်းနည်းဒီအနေထားလေးဖြစ်မှာဒီအနေထားဒီဘက်ကကျင်းဒီလိုအနေထားဖြစ်မှာဒီဘက်ကကျင်းဒီလိုအနေထားလေးဖြစ်မှာโอเคအဲ့လိုရပါပြီဆိုတော့ကျွန်တော်ပခုံးဒီလက်ကလေးနဲ့ဒီလိုကင်မယ်တရောကင်ပြီးတော့ဒီအပေါ်တင်မယ်တင်ပြီးတော့ဒီလိုလေးညှက်ဟောတရောကိုညှက်တဲ့ခါကျရင်ဒီလိုထောင်နေလို့လည်းမရအောင်ဒီလိုကြာနေလို့လည်းမရအောင်ဒီလိုမျိုးတက်မျက်လုံးနဲ့လုံးလေးလှမ်းကြည့်လိုက်တန်းနေတာအောက်ကျနေလည်းမရဘူးလို့အပေါ်မြောက်နေတယ်မြေဟုတ်ပြီနော်အဲ့လိုလေးဖြစ်နေရမယ်ဖြစ်တဲ့အချိန်မှာကျွန်တော်တို့ကဒီလက်အနေထားကကျွန်တော်တို့ကဒီကောင်ကဒီလိုကြီးဖြစ်နေလို့မရပါဘူးဒီလိုကြီးဖြစ်နေလည်းမရဘူးဒီလိုတက်လေကျွန်တော်တီးတဲ့ခါကျရင်ဒီလက်ကောက်ဝက်ကိုကျွန်တော်မကစားပါဘူးဒီလက်ချောင်းတွေကိုပဲကစားတာပါလက်ချောင်းတွေကိုကစားဒီလက်ကောက်ဝက်ကိုကြတော့ဒီတိုင်းရင်ကြီးတန်းထားဟုတ်ကဲ့ဒီလက်ကောက်ဝက်ကစားပြီဆိုဒီလိုမျိုးဖြစ်သွားပြီဆိုတာမှားပါတယ်စကင်တဲ့အချိန်မှာအရေးကြီးပါတယ်ဒီလိုမျိုးကင်တာလုံးဝအမှားပါနောက်ပိုင်းကျတော့ကျွန်တော်အရင်ဒုက္ခရောက်ပါတယ်တက်တယ်ပဲလုံးဝတက်လေးကင်
ဒါကြောင့်မတီးသေးတဲ့အနေထားဆိုဒါမျိုးကင်ဒါမျိုးချလူမျိုးလေးတင်မယ်ဒီပေါ်တင်မယ်တို့လေးကင်ပြန်ချမယ်နော် shoulder rest တဲ့ပုံစံဖြစ်ပါတယ်ဟုတ်ကျွန်တော်ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုတွေမှာလည်းကျွန်တော်သင်ခန်းစာတွေအများကြီးတင်ပေးသွားမှာဖြစ်ပါတယ်ကျွန်တော်နောက်ဗီဒီယိုတွေကိုကျွန်တော်တို့ဆက်ကြည့်လို့ရနိုင်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုလည်းနှိပ်ပေးပါ like and subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ